စကိုင်းတိုင်းဒေသကြီးကလေးဝါမြို့တွင်2024ခုနှစ်ဇွန်လ5ရက်နေ့တွင်ကြာရောက်သည့်ကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနှင့်အခမ်းအနားကိုယနေ့နေ့10နာရီကမြို့နယ်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနအစည်းအဝေးခမ်းမမှာပြုလုပ်ခဲ့ပါသည်အဆိုပါခမ်းအနားတွင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးစိုးမိုးအောင်ကအဖွဲ့မှစကားပြောကြားခဲ့ပြီးပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနမြို့နယ်တာဝန်ခံရာရှိဦးရသာဝင်းကကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနှင့်စောင့်ဘုံနှင့်ရည်ရွယ်ချက်များအား၎င်းကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနှင့်စောင့်ဘုံဖြစ်သည့်တက္ကနာရတိုက်ဖြည့်ရေးနှင့်ဘုခေါင်ရီရှာတန်ခန်းနိုင်ရေးမြေယာပြန်လည်ပြုပြင်ပေးဆောင်မိုးတို့အားပါဝါပိုင်ဖြင့်ယခုလိုရှင်းလင်းပြောကြားခဲ့ပါသည်။2014ခုနှစ်မှာကြာရောက်တဲ့ကမ္ဘာပေါင်းရေးထိန်းသိမ်းရေးဆောင်မိုးကတော့တက္ကနာရတိုက်ဖြည့်ရေးနှင့်ဘုခေါင်ရီရှာတန်ခန်းနိုင်ရေးမြေယာပြန်လည်ပြုပြင်ပေးခြင်းနဲ့ဖြစ်ပါတယ်ခင်ဗျာ။ကမ္ဘာပေါင်းရေးထိန်းသိမ်းရေးနှင့်အထိမ်းအမှတ်ဆောင်မိုးနဲ့ရည်ရွယ်ချက်တွေကတော့ဆောင်မိုးကြီးအတိတ်မှာကမ္ဘာရာသီဥတုပြောင်းလဲလာမှုနဲ့တက္ကနာရဖြစ်ထွန်းမှုအလားအလာတွေနဲ့ဘုခေါင်ရီရှာမှုဖြစ်စဉ်တွေပုံမှန်ကြုံတွေ့လာရတဲ့အတွက်ကမ္ဘာလူကြီး၆ဝက်နီးပါးခန့်အပေါ်ရှိဝါရေးလူမှုရေးနဲ့ပေါင်းရင်းဆိုင်ရာဆိုချိုတက်ရောက်နေရပါတယ်။ဒါကြောင့်ကမ္ဘာလူသားရဲ့အတမွန်ကြောင်းနဲ့စားနပ်ရေးကာတွေပြည်ဝပုံလုံးတွေဖို့အတွက်အဓိကအရေးကြီးဆုံးအခြေခံကဏ္ဍတည်းဖြစ်တဲ့ငြိယာပြန်လည်ပြုပြင်ထိန်းသိမ်းရေးလုပ်ငန်းတွေပြည်နယ်ဆောင်ရွက်စေဖို့အတွက်အခြေခံကတိုက်တွန်းမှုတော်လာခြင်းဖြစ်ပါတယ်ခင်ဗျာ။ခန္ဓာတို့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးစိုးမိုးအောင်နှင့်အဖွဲ့ဝင်များမြို့နယ်ဆင့်ဌာနဆိုင်ရာတာဝန်ရှိအကြီးအကဲများလူမျိုးမျိုးဖများတက်ရောက်ခဲ့ကြောင်းသိရှိရပါသည်ဒီသတင်းကိုတက်ဟန်ကလေးဝါကပြုပို့ထားပါသည်